ပြည်ကရဲနိုဝင်ဘာလ24ရက်နေ့ကကစားခဲ့တဲ့မလေးရှားအသင်းနဲ့မြန်မာအသင်းတို့ရဲ့စူဇကီဖလားအုပ်စုနောက်ဆုံးပွဲစဉ်အပြီးမှာမြန်မာအသင်းပြိုင်သက်တွေတိုက်ခိုက်ခံရမှုအတွက်မလေးရှားဘောလုံးအဖွဲ့ချုပ်ကပြန်လည်တောင်းပန်ခဲ့ပါတယ်။မလေးရှားနိုင်ငံကွာလာလမ်ပူမြို့ဘူကစ်ဂျာလီကွင်းမှာကစားခဲ့တဲ့မလေးရှားနဲ့မြန်မာအသင်းတို့ရဲ့အုပ်စုပွဲစဉ်အပြီးမှာအိမ်ပြန်မှုကွင်းအပြင်ဘက်မှာကားဆောင်ဆိုင်နေတဲ့မြန်မာပြိုင်သက်20ခန်းကိုမလေးရှားနိုင်ငံသားတွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။မလေးရှားနိုင်ငံသားတွေတိုက်ခိုက်ခဲ့သူတွေထဲမှာမြန်မာအမျိုးသမီးပြိုင်သက်တွေလည်းပါဝင်ခဲ့ပြီးမြန်မာအမျိုးသားပြိုင်သက်3ဦးဟာဦးခေါင်းပေါက်ပြဲထံရနဲ့အခြားထံရတွေရရှိခဲ့ပါတယ်။မလေးရှားနိုင်ငံသားတွေရဲ့တိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရရှိသူမြန်မာပြိုင်သက်တွေကိုမလေးရှားနိုင်ငံအခြေစိုက်နှလုံးလှပရဟိတလူငယ်များသွေးလှူရှင်အဖွဲ့ကကူညီခဲ့တယ်လို့အဲ့ဒီအဖွဲ့ဟာမလေးရှားနိုင်ငံဘောလုံးအဖွဲ့ချုပ်နဲ့တွားရောက်တွေ့ဆုံခဲ့တယ်လို့လည်းသိရပါဗျ။မလေးရှားနိုင်ငံဘောလုံးအဖွဲ့ချုပ်အထွေထွေအထူးရင်းမှုမာလင်ကန်ကမြန်မာပြည်သက်တွေတိုက်ခိုက်ခံရတဲ့နေရာကရဲတပ်ဖွဲ့ရဲ့အစီရင်ခံစာကိုမရသေးပေမဲ့ဒီဖြစ်စဉ်အတွက်စိုးရိမ်မိပြီးတရားဝင်တောင်းပန်ခြင်းနဲ့လို့ပြောခဲ့ပါဗျ။မလေးရှားနိုင်ငံသားတွေရဲ့တိုက်ခိုက်မှုကိုခံခဲ့ရသူမြန်မာပြည်သက်တွေဟာမလေးရှားနိုင်ငံမှာလာရောက်အလုပ်လုပ်ကြတဲ့သူတွေဖြစ်တယ်လို့သိရပါဗျ။